Anashin, Sunny, a Peter Jason, I moved to Musa Lungeriga. Lena kind don't like you, Sinuel Larin now by ma. A mutami pidu gagway query did that di ma porton lavare. Eri tema, mutami sitting a ngaya jorti, Sheila nibi pite. Now mutami sitio puele, a bowing pipare. Sir Anashin, Sanchi, San up ya query go. Sikam si deadriga. A jump head, the pet, pure quare carried now by Maro. Druha, Lena gang, don't lay him up, bowing wood, so pet, kejaraba. At that, those are you, Mamhuya, Kinha. Ari, meow, mute me, city, dapway, usound to ule pipare. Dito laying on yaw lagging at Jay Nomaro, Janoma, Dalinyangi, Pilosi, Miva Navasi. Ditalinian and Miva Navane do Janoa, Ima, she did Chalunga, where Loka and Biro, each hands on it. လောက်ကင်စားတောက်ခဲ့ပါတယ်ကျွန်တော်တို့ဒီဖေဖော်ဝါရီလမှာကျွန်တော်တို့အနာသိန်းနောက်ခံလိုက်ရတယ်အဲ့လိုမျိုးအနာသိန်းနောက်ခံရတဲ့အခါမှာကျွန်တော်တို့ရဲ့အနာကကျွန်တော်တာသမီတွေရဲ့အနာကကရှင်ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့လူတွေအားလုံးရဲ့အနာကကညောင်မလို့မရတော့လုံးဝအနာကပြောက်တော့လိုက်ရတဲ့အထိကျွန်တော်တို့ခံစားလိုက်ကြရတယ်ဒီလိုနဲ့စတင်ပြီးတော့ဆန္ဒပြခဲ့ကြတယ်ဘောနော်အဲ့ဒီအ
ခိုင်းမိတဲ့လူနာကိုကောက်နေတဲ့ကလေးတယောက်ရဲ့ခေါင်းတဲတဲ့ကိုရရဆဆဆပစ်တက်လိုက်တာကိုမြောင်းဝါထင်နေမြင်သေးလိုက်ရတယ်အဲ့ဒီတော့ကျွန်တော်တို့အတွေ့အထိမှာကျွန်တော်တို့ဒီမြောင်းပြည်သူပြည်သားတွေအကုန်လုံးရဲ့အတွေ့အထိမှာကျွန်တော်တို့ရောက်သွားတာကျွန်တော်တို့တွေဒီအကျန်းဖတ်မှုဒီစစ်အာဏာရှင်ကိုကျွန်တော်တို့တွေလက်နက်ကင်ပြီးတော်လန်မှုမှာတော်အချာနီလဲကျွန်တော်တို့မှာမရှိတော့ဘူးဆိုတာက
ကျွန်တော်လည်းကိုထောက်ခံပံ့ပိုးသူတူဖြစ်လာပါတော့တယ်ညုံနေပြည်သူကကောရင်းနဲ့လုံချုံရေးအဖွဲ့ကိုစတင်ပြီးကျွန်တော်တို့ညုံနေမှာဖွဲ့စည်းတာအဲ့ဖွဲ့စည်းတဲ့အဲ့ဖွဲ့နဲ့ဆက်သွယ်ပြီးတော့မှကျွန်တော်တက်နိုင်တဲ့နေရာနေပြီးတော့ကုညီပံ့ပိုးပေးခဲ့တယ်လုပ်ငန်းတွေလုပ်ရင်းနဲ့ပဲတနေ့ကျတော့ကျွန်တော်အိမ်မှာနေလို့မရတော့တဲ့အခြေအနေတခုကိုကျွန်တော်ရောက်သွားတယ်တောင်းနှုတ်
ကျွန်တော်ဆုံးလို့ထားခဲ့မယ်ကျွန်တော်မိဘကိုလည်းကျွန်တော်ဆုံးလို့ထားခဲ့မယ်အရာလုံးကိုဆုံးလို့ပြီကျွန်တော်တော်လိုင်းရဲ့ဝင်မယ်လို့ဆုံးဖြတ်လိုက်တယ်အဲ့လိုဆုံးဖြတ်ပြီးတဲ့အခါမှာကျွန်တော်မမေးမမေးတယ်မမေးကျွန်တော်မရှိရဲနဲ့အမေတို့တွေဘယ်လိုရက်ဒီမှာလဲကျွန်တော်တော်လိုင်းမပြီးခင်မှာကျွန်တော်အိမ်ပြန်မလာနိုင်တော့တဲ့အချိန်တွေကိုရောက်သွားရင်မမေတို့ကျွန်တော်တားလေးကိုထိမ့်သိ
ဒီစနေစိုးတစ်ခုအောင်မှာအစီအနေတွေမင်းတို့ဘဝတွေမလုံးကြုံဘူးငါသမီးရဲ့တာလေးတွေဘဝလည်းမလုံးကြုံဘူးငါသမီးဘဝလည်းမလုံးကြုံဘူးအဲ့တော့ဖယ်နေရာမှာပဲနေနေဒီမင်းတို့ကိုရှောက်လာရင်တော့တေးချာမှာပဲငါသမီးအဲ့တော့လွတ်လပ်စွာနဲ့ဆုံးဖြတ်ပါကျွန်တော်သားတွေကိုခေါ်မေးတယ်ဒါ ဘယ်တော့မှပြန်မလာနိုင်တော့တဲ့အခြေအနေကိုလည်းရောက်သွားနိုင်တဲ့ငါ့သားအဲ့တော့တားလို့တွေအဲ့ဒါကိုလက်ခံနိုင်လားလို့ကျွန်တော်သားတွေမေးခဲ့တယ်အဲ့အချိန်မှာကျွန်တော်သားတွေကဟုတ်ကဲ့မေမေစိတ်ချလက်ချနဲ့ဒီတော်လိုင်းကိုလောက်ပါပါဝင်ပါတားလို့တွေအမေမရှိတဲ့နောက်ပိုင်းမှာလည်းအဖေနဲ့အမေကြီးနဲ့စကားကိုနားထောင်ပြီးတော့တားလို့တွေ မိမိဖြစ်စီခြင်းနဲ့အတိုင်းကိုချီတော်ဘုကိုရက်တင်နိုင်မှုကျိုးသောအမေစိတ်ချလက်ချသွားပါလို့ကျွန်တော်အသားရခွင့်ပြုထားတဲ့အတွက်ကျွန်တော်တော်လိုင်းရဲ့ကိုချီးတော်ပြုပြီးတော့ငြိမ်းရပါခဲ့တာပါလေဆက်အာနာရှင်ကိုတွန်းလှန်နိုင်မှုမမဟုရခင်တို့လိုအမျိုးသမီးတွေဟာသူတို့ရဲ့ကိုယ်ပိုင်ဘဝမိသားစုနဲ့ပိုင်ဆိုင်သမျှတွေကိုစွန့်လွှတ်ပြီးတော်လိုင်းရဲ့စစ်တီတော်ဘဝကိုရွေးချယ်ခဲ့ကြ
Chama yellow quite chamani bene Nia Bangzong Gana Bangzong and Bido. Chanaru pi to be daddy a colon don la mata. Don la mata. Chaya nia chaya gana ni bidoma.
ကိုယ့်ရဲ့တက်နိုင်တဲ့ဘက်ကနေပြီးတော့မှအတီးတီးတော်လန်ကြမှာဒါကျွန်တော်တို့ဒီမြန်မာပြည်သူလူထုတည့်ရဲ့လို့ဒီစစ်အာဏာရှင်စနစ်ဆိုးအောက်ကနေလွတ်မြောက်မှာဖြစ်တဲ့အတွက်ကျွန်တော်တို့တွေကဒီတော်လန်ရေးတဲ့ကိုဒီမိသားစုတွေကျွန်တော်တို့လက်ရှိရှိနေရတဲ့ဘဝအခြေအနေတွေလက်ရှိစီးပွားရေးတွေအရာအလုံးကိုပြစ်ပြီးတော့မှကျွန်တော်တို့ကတော်လန်ရေးတဲ့ကိုဝင်ရောက်လာတာဖြစ်တယ်။မမဟုရခင
နေကြတာပါဒီတိုက်ပွဲမှာအမျိုးသားအမျိုးသမီးမခွဲခြားပဲပါဝင်နေကြတယ်လို့ပြည်သူလူထုကလည်းနေရာအသီးသီးကပူပေါင်းပါဝင်နေတာဖြစ်လို့စစ်အာဏာရှင်တော်လှန်ရေးဟာမကြခင်အောင်မြင်ရလိမ့်မယ်လို့အမျိုးသမီးစစ်သည်မတ်မဟူရခင်ကအပြည့်အဝယုံကြည်ထားပါတယ်ကျွန်တော်တို့ဒီရဲဘော်တွေဒီ PDF ရဲဘော်တွေရဲ့နောက်မှာပြည်သူလူထုတရက်လုံးကရှိသေးတယ်အဲ့ဒီတော့ကျွန်တော်တို့တွေကသူတို့လက်နက်အင်အားဖြင့်မရှင်နိုင်တော့လဲစိတ်တက်ရေးရအင်အားအရဆိုလို့ရှိရင်ကျွန်တော်တို့တွေကလုံးဝကိုတာလွန်နေတယ်စိတ်တက်လည်းတာလွန်နေတယ်လူအင်အားလည်းတာလွန်နေတဲ့အတွက်ဘလို့ပဲသူတို့တွေခင်မိလက်နက်ကြီးတွေတုံးပြီးဖြစ်စေကျွန်တော်တို့ပြည်သူလူထုတရက်လုံးဟာဒီကျွန်တော်တို့တော်လန်ကြီးညီကောင်မောင်နှမတွေရဲ့နောက်မှာလုံးဝရက်တည်ပြနေတဲ့အတွက်ဒီတော်လန်ကြီးဟာဘလောက်ပဲကျွန်တော်တို့တွေလက်နက်မပြည့်စုံဒီဖြစ်စေကျွန်တော်တွေကသူတို့ကိုမလွဲမသွေဘူးနိုင်ဟုနိုင်ပါလေ